မင်္ဂလာပါတပည့်။တမင်းငယ်ကသူကဆန်ဖရန်စစ္စကိုမှာနေတာတပည့်။သူကဒီလေးနဲ့ရင်းနေတဲ့ခါကျတော့ပထမအခွေတစ်ခွေမှာလေပိုကလေးဦးတင်အောင်နဲ့ဒီသားလူလင်မောင်ကိုကိုတဲ့တေးမြားကိုသူသိဆိုတဲ့တပည့်။အဲ့တေးဆယ်ဘုကောင်ဒီတေးတေးချာချာလေးတင်ပေးလိုက်တော့ CTF ရဲ့စုမှာသူကစကားရင်လေးပါလာတယ်။အန်တီကအဲ့တော့တိတ်ဝင်းတာတော့ပဲ။ဘာပြောဖို့နော်ကိုတင်တဲ့ကလေးလေးတစ်ယောက်ကဒီလို FM ကြီးတစ်ခုကနေပြီးတော့စုပေးမယ်ထင်မှသူစကားရင်လေးတော့ရတယ်ဆိုတာပဲ။သူ့အတွက်အများကြီးမြင့်ပါတယ်လေ။အဲ့ဒါနဲ့ဝင်းတာပြီးတော့သူကလည်းပြန်ဆိုခြင်းသေးတယ်နောက်တစ်ခွေလာအောင်ဆိုတော့ကဲတို့ပါပါတချင်းနေဆိုရင်ကောင်းမလဲအဲ့လိုတိုင်မင်တာပေါ့အဲ့ချာတော့သူကဆရာကြီးတယောက်တည်းကရေးတယ်ဟိုတေးတချင်းနေသူဆိုခြင်းပါလေဥမာဖြင့်ဂီတလူရင်အခုကိုယ်တို့ပုဂလေးတယောက်လိုရေးတာမျိုးအလင်ငါကျောသားရွှေပြည်เนาะဆရာကြီးရေးတာမျိုးမြို့မငင်းရေးတာမျိုးဒါကြီးသူဆိုခြင်းလဲဆိုတော့သူပဲတချင်းနေရလဲပြီးတော့အလင်ငါကျောသားဆရာကြီးရွှေပြည်တေးတွေသူတော်တော်များများရတယ်တမီးအဲ့ဒါနဲ့အန်တီကလည်းကိုလည်းတင်ရလွယ်မယ်ဆိုတော့အဲ့တချင်းလေးတွေရွေးကြရွေးပြသွားတာပေါ့နော်ဆေးဖို့ပါပါလေတမီးရဲ့ခွေထဲမှာနိတမီးရဲ့မူရင်းကဒမမြင့်ခင်တို့ A1 တင်တင်လာတို့ဟာအန်တီထားတို့ဆိုတဲ့ချင်းတွေကိုစိုးရတာဆိုတော့သူခမရအစ်စ်လေးပဲရှိသေးတာလေအမအနုပညာဟိုဝါအားဖြင့်လည်းအနေနုပါလေအန်တီကတော့လေလက်မှရောက်နေတဲ့အစိုးရကြီးဖြစ်တဲ့တွေ့ဟာဝါရင်းအစိုးရတယောက်လိုပဲပြောပြောအန်တီရအောင်သူဆွဲတင်တာပဲစူးစားပြီးတော့ပေါ့နော်ဒေတာမူဆောင်ရွက်ပေးတယ်ကိုစီယံမင်းလေးကလည်းကူညီတယ်တီလုံးနေဆိုရင်အမှန်ပါလေစစန်းတဲ့အောင်မြန်မာတန်လေးတွေပဲစမ်းတဲ့အောင်ကြိုးစားပြီးတော့သူတီးပြီးတယ်ဘာမှလားနားလေလိုပဲအတန်လေးတွေပေါ့သူမြေပြပြရတာပေါ့နော်သူတက်နိုင်တဲ့အင်အားလေးနဲ့အကောင်းဆုံးဖြစ်အောင်လို့ကြိုးစားတာပါလေသူလည်းကြိုးစားပြီးဆူထားပါလေတချင်းတွေခက်လဲခက်တဲ့အလျောက်ပေါ့သူမြေဟိုကြိုးစားအထုတ်မှုများတဲ့အတွက်အတော့အဆင်လေးတစ်ခုတော့ရောက်လာပါလေသူကတော့ဟိုရိုးရိုးစင်စင်လေးတော့သူဆူရတာပေါ့သူမြေသူအတန်လေးလည်းအေးတယ်လေအေးချမ်းတယ်အဲ့တော့အန်တီကကြတော့မူရင်းဆိုတဲ့အစိုးရကြီးထက်ချက်နားထောင်ခိုင်းတယ်အမဒီနေရာလေးမှာဟိုဘလူဆိုတာဟာလာအန်တီသားကဘလူလေးအတန်ယူစားလို့တာအန်တီ A1 တင်တင်လာဘလူလေးဆိုတာအန်တီမင်းမြင့်ခင်ဆိုရင်ဘလူစစ်ဆက်ကောင်းတာဆိုမြကြီး AR ဝီလိုလို့နောက်တမိုးတမီလိုလို့ခက်တဲ့တချင်းပါတယ်တမီးမေမီတို့စနစ်ပါတယ်အဲသူကလေတော်ပါတယ်သူနားထောင်နေတဲ့လောက်ပေါ့နော်အားဆိုင်နေတော့သူကြိုးစားပြီးဆိုတော့ဓာတ်မှန်လားမှားလားအန်တီတော့မြဲတမ်းအဲ့လိုဝေဖန်ခိုင်းပါတယ်အန်တီတန်နိုင်ဆုံးသူ့အတန်လေးနဲ့အမြင့်ဆုံးဆွနေတဲ့နေရာကိုရအောင်ယူရတာပေါ့တမီးဟိုတချင်းကတော့တကယ်တမ်းပြောမယ်ဆိုရင်စပောင်ပဲ့ပဲ့နေဟာတကယ်မြန်မာသားအစိုးရကြီးတွေလိုခန့်ခန့်ညံ့ညာကြီးတော့တည်ဆွနိုင်တာတော့မဟုတ်ပါဘူးသို့တော်လည်းသူ့အင်အားလေးနဲ့ညှစွမ်းနိုင်တော့အရေးအချင်းလေးတစ်ခုအနေရာလေးတစ်ခုရအောင်သူကြိုးစားပါတယ်တမီးဒီအတွက်လည်းဝန်တာရပါတယ်မြန်မာသားတမီးဟိုမထိန်သိမ့်ပျောက်တော့မှတမီးရေနော်ဘာကြောင့်လဲဆိုတော့စီယိုရည်စည်းချောင်းကအမြန်မြင့်လာတယ်လေဒါအန်တီတို့လည်းကြိုက်တယ်မြူးကြကြချင်းလေးတွေဟာလားခပ်ပေါ်ချင်းလေးတွေမပြင်းပြင်းကြီးချင်းတွေကလွမ်းနာတွေနမ်းထောင်ပြင်ညာဘူးဟာလားပျော်ကြမယ်ခုံပေါက်ကြမယ်ဆိုချင်းလေးတွေအားပေးကြသို့တော့အနှစ်သာရအောင်နားလေတဲ့သူတွေဟာမြန်မာသားတွေရွေးထုတ်ပြီးနားထောင်ကြည့်ပါတကယ်တချင်းကောင်းနေဆရာကြီးတွေရေးခဲ့တယ်ဟာလားဆရာမကြီးတွေတည်ဆူခဲ့တယ်ဆန်ရအုပ်ချစ်ဆွေတို့လိုအန်တီတင်တင်များလိုအနီမမအေးတို့လိုတီးမျိုးတွေနားထောင်ကြည့်ပါဘယ်တော့မှမယူပါဘူးကိုယ့်ရဲ့မိဘတွေဘိုးဘွားတွေထိမ့်သိမ့်ခဲ့တဲ့တီးတွေကိုဘာပဲဖြစ်ပေါ်သူမြေအန်တီတွေတို့လည်းစွမ်းနိုင်သည်ပြီအယူအရှိတွေတက်နိုင်သလားလို့စူးစမ်းပြီးတဲ့သဘောပါပဲအငယ်လေးတွေအများကြီးဆုံနိုင်လာကြတာတွေ့တယ်ဟာလားဟိုမေတ္တာဆီလိုလူအင်းမြဖြူလိုလူအတန်လေးတွေပေါ်လာကြတယ်ဝိုင်းလာမင်းအောင်တို့ထာကြည်နူးစရာကောင်းတာပေါ့နော်မျိုးဆက်တလေးတွေဟာသူတို့ဆုံနိုင်နေသူတို့စီယူဆုလဲရတယ်ရွေးချယ်ခွင့်အယွေလည်းရှိတယ်အဲ့ဒီခါမှာသူတို့အနေနဲ့ကြတော့ရွေးချယ်ခွင့်ရှိတဲ့အတွက်သူတို့ကြိုက်တာဆုလို့ရတဲ့ခါမှာသူတို့မြန်မာသားကိုပဲတစိုက်မှမှစူးစမ်းပြီးဆိုတယ်ဆိုတာကိုကဝန်တာရတာပေါ့နော်သူတို့အားပေးပါတယ်အန်တီလေးတို့တွေODT နားထောင်ကြပါသေးတယ်เนาะတမီးရယ်တမီးပါပရာလေးကိုကြတော့အန်တီကပန်းလေးပြိုးရတယ်လို့ပြိုးခဲ့ရတာပေါ့နော်သူ့အပင်လေးပွင့်လေးရှင်သန်အောင်စိုက်ပြိုးခဲ့တဲ့သူတယောက်လိုပဲတေးစီတီလေးထွက်လာတဲ့ခါကျရင်ဝင်းတာမိတယ်တတ်တတ်ရက်ကလေးထွက်လာတယ်ဟာလားဟိုမြန်မာသားရယ်လို့တိတ်ဆိုးဆိုးဝါးကြီးမဟုတ်ပဲနဲ့အစင်လေးတစ်ခုမှတီရောအဆူရောတိုင်းဝိုင်းနာတဲ့စီစဉ်နာရောဟာလားရိုက်ကူးရေးရောပေါ့နော်ဖက်ဖက်ကကောင်းအန်တီလုပ်ပေးတာတယ်ဒီအတွက်မြန်မာသားချစ်တဲ့တမီးလေးလည်းတိုးတက်ပါစီအောင်မြင်ပါစီဟာလားအန်တီမြန်မာသားလေးဖက်တလန်းနေပြီးထွန်းကားလောင်လုပ်ပေးတဲ့ကုညီတဲ့သမီးလေးကိုတိုးတက်ကြီးပွားပြီးအောင်မြင်အောင်အမြဲဆွတောင်းပေးနေပါမယ်ဒီလိုမျိုးရယ်